ဘယ်ချိန်မဲမေမေကိုမင်းကိုချစ်ပါတယ်ဒါပေမဲ့ပြန်မလို့ကျွန်တော်ပြန်လာပါလို့လည်းမမျှော်လင့်ကျွန်တော်ဝေးလက်စနဲ့ဘယ်တော့မှမဆုံးအောင်ဝေးသွားကြတာကနှစ်ယောက်စလုံးတွေ့ဖို့ကောင်းပါတယ်ကိုလိုချင်တဲ့အရာကိုဆိုရင်လေမရရအောင်ယူတက်ပေးမယ်မင်းတော့စွန့်လွတ်ပါတယ်ပူမှန်းသိပေမဲ့ကိုစွတ်တိုးခဲ့ပြီးပါပြီလောင်မန်းသိလျက်နဲ့လည်းမိုင်မဲခဲ့ပြီးပါပြီကိုယ်စိတ်တိုင်းညာရွေးချယ်ခဲ့တဲ့အရာကကိုယ်ကိုနာကျင်စေတဲ့အခါဘယ်ရင်ဝင်ကိုခေါင်းတိုးငိုရမလဲမသိတဲ့ညတွေကိုဖြတ်တန်းခဲ့ပြီးပြီလေမမားပါပဲနဲ့တောင်းပန်ပါတယ်ဆိုတဲ့စကားကိုအချိန်ချင်းသုံးပြီးကိုဆွဲထားရင်ကနေပုတ်ချတတ်တဲ့လက်ကိုအချိန်ချင်းကိုဆွဲထားခဲ့ပြီးသွားပြီမင်းဖြစ်နေလို့နော်ဆိုတဲ့စကားမှာချထားတဲ့မာနတွေပါတယ်လို့မင်းကြောင့်နော်ဆိုတဲ့စကားမှာလည်းပဲ့ပါသွားတဲ့မာနတွေရှိတယ်ကိုကမင်းကိုသိချစ်ခဲ့ပါတယ်အခုထိလည်းချစ်နေသေးပါပဲနောက်လည်းချစ်နေအောင်မှာပါဒါပေမဲ့ဘယ်တော့မှပြန်မလို့ကျွန်တော်